ပရိသတ်များအားလုံးမင်္ဂလာပါရှင်။မန်းသူတက်တက်ရဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကိုနားဆင်နေကြတဲ့တောတန်းရှင်ပရိသတ်များအားလုံးကိုစိတ်နှလုံးသုံးပါစလုံးကြည်နုရွှင်ပြရှိကြပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ရှင်။ကျွန်တော်တို့မန္တလေးစီစဉ်ဆိုတာမန္တလေးမြို့ရဲ့ထင်ရှားကျော်ကြားတဲ့သမိုင်းဝင်နေရာတွေမန္တလေးမြို့ရဲ့ချစ်စရာကောင်းတဲ့ဆက်နလရာသီပွဲလန်းသပင်အခမ်းအနားတွေမန္တလေးအစားအစာတွေမန္တလေးမြို့ရဲ့ယဉ်ကျေးမှုအမှုပညာတွေနဲ့စာပေဂီတသပင်ရုပ်ရှင်စတဲ့နေပေအသီးသီးကကျော်ကြားထင်ရှားလူသိများတဲ့လူပုဂ္ဂိုလ်တွေရဲ့အကြောင်းအရာတွေအပြင်ဒုတက်ခင်မီပြောင်းလဲနေတဲ့မန္တလေးရဲ့ပုံရိပ်တွေကိုတင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါလိမ့်ရှင်ဒီအစီအစဉ်ကိုတော့မန္တလေး FM ရဲ့မန်းသူကျွန်တော်တသက်ကနေတောင်းဝင်ယူတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်မန္တလေးဖောင်နားဆင်နေကြတဲ့သောတန့်ရှင်ပရိသတ်များရှင်ယဉ်ကျေးမှုအစဉ်အတန်းလက်မှုအမှုပညာအစဉ်အတန်းမြန်မာနဲ့မြန်မာနိုင်ငံမှာလေးလာစရာလက်မှုအမှုပညာတွေဟာလည်းအင်မတန်မှပေါများလွန်းလာပါတယ်ဒီလိုလေးလာစရာပညာရပ်ပေါင်းမြောင်များစွာတွေကပကံခေတ်ကတည်းကရှိခဲ့တဲ့မှန်စီရွှေချအမှုပညာဟာလည်းယနေ့ထက်တိုင်တည်ရှိနေစေသုံးဆွဲနေကြစေပဲဖြစ်ပါတယ်ဒီမှန်စီရွှေချအမှုပညာတွေဖြစ်တဲ့မှန်နှုစီမှန်ချမ်းစီရွှေချပညာရပ်တွေဟာမြန်မာနိုင်ငံရဲ့နေရအနှံ့အပြားမှာတွေ့မြင်နိုင်ပါတယ်ရှင်။အများအားဖြင့်ဖျားစီရီပထိုးတွေနဲ့ကျောင်းတိုက်ဓမ္မယုံတွေမှာတွင်တွင်ကျဲကျဲပေါပေါများများဆောင်ရွက်ခဲ့ကြတာကြောင့်မြမပြည်အနေနဲ့အရရက်ကတကိုးကြီးဖျားတွေနဲ့ထင်ရှားတဲ့နေရာတွေမှာယနေ့ထက်တိုင်တွေ့မြင်လေ့လာနိုင်ပါတယ်ရှင်။ဒီကနေ့မှာတော့ဒီလိုယဉ်ကျေးမှုအစဉ်အတန်းတစ်ခုအမှုပညာလက်ရာတစ်ခုအနေနဲ့ယနေ့ထက်တိုင်တည်ရှိနေတဲ့မှန်ချမ်းစီပညာရပ်နဲ့ပတ်သက်ပြီးတော့မန်းသူကျွန်တော်ရဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မှန်စီရွှေချပညာရက်ထဲကမှန်နှုစီဆိုတာသစ်ဆေးနဲ့ကျိုးထိုးပုံဖော်ပြီးတော့မှန်နဲ့ကြောင်းမြေရနာတွေစီချဲပြီးရွှေချတဲ့အနုစိတ်လက်မှုအနုပညာဖြစ်ပါတယ်။ဒီလက်မှုအနုပညာဟာအနုစိတ်လွန်လာသလိုတန်ဖိုးလည်းကြီးမာပါတယ်။ဒီမှန်စီရွှေချပညာတွေကိုတော့ထီးသုံးနန်းသုံးသာသနာသုံးအသုံးဆောင်ပစ္စည်းတွေအပြင်မြမရိုးရာဒုရိယာပစ္စည်းတွေမှလည်းယနေ့ထက်တိုင်တွင်ကျဲစွာအသုံးပြုလျက်ရှိကြပြီးတော့ယနေ့အချိန်အထိကိုကြွကြွလှလှနေရာယူခဲ့တဲ့မြမမှုအမှုလက်ရာတစ်ခုဖြစ်ပါတယ်။မန်စီရွှေချပညာရက်ထဲကမန်ချန်းစီပညာရက်ဆိုတာကတော့ပရားပါတဲ့မန်ကိုလိုအပ်သလိုစိတ်ပိုင်းဖြတ်တောက်ပြီးအင်္ဂရိနဲ့လိုအပ်သလိုပုံဖော်ဖန်တီးခြင်းဖြစ်ပါတယ်။ဒီပညာရက်ဟာပယံလောက်ကိုင်းတဲ့အတက်ပညာနဲ့လည်းအနည်းငယ်ဆက်ဆံလောက်ကိုင်းရတဲ့ပညာရက်ဖြစ်တာကြောင့်အနည်းငယ်လွယ်ကူပြီးမန်စီရွှေချကဲ့သို့အမှုမစိတ်ဘဲနဲ့ဇယိတ်တတတဲ့ပညာရက်လည်းဖြစ်ပါတယ်ရှင်။မန်ချန်းစီပညာရက်ကိုတော့ဖျားစီရီပထိုးကျောင်းစီရဲ့ဓမ္မယုံတွေရဲ့နယံတွေတစောင်းပြတ်သက်တွေမှာတွင်ကျဲစွာအသုံးပြုခဲ့ကြပါတယ်ရှင်။ဒီကနေ့မှာတော့မန်းသူကျွန်တော်ကမှန်ချန်းစီပညာရက်နဲ့ပတ်သက်ပြီးတော့မန္တလေးမြို့မှာလွန်ခဲ့တဲ့နှစ်ပေါင်း90ကျော်ကလေးကမှန်စီရွှေချနဲ့မှန်ချန်းစီပညာရက်တွေကိုလုတ်ကင်ခဲ့တဲ့မှန်စီရွှေချပညာရှင်ဦးကျော်စိန်ကိုတွားရောက်ပြီးတော့တွေ့ဆုံမိမြန်ခဲ့ပါတယ်ရှင်။ပထမဆုံးအနေနဲ့မှန်ချန်းစီပညာရက်နဲ့ပတ်သက်တဲ့ပညာရယူခဲ့ရမှုအကြောင်းတွေကိုတော့မှန်စီရွှေချပညာရှင်ဦးကျော်စိန်ကအခုလိုမျိုးပြောပြပေးခဲ့ပါတယ်ရှင်။ကျွန်တော်နာမည်ကတော့ဦးကျော်စိန်ခေါ်ပါတယ်ကျွန်တော်မန်ဖြူကြအမှုစိတ်တဲ့အတွက်ဒီဘက်မှာတော့မှန်ချမ်းစီဒီဗဒမန်ကိုစီရကိုမှန်ချမ်းစီလို့ခေါ်ပါတယ်ကျွန်တော်မှန်ချမ်းစီလုပ်ငန်းကိုတော့ကျွန်တော်ပိုင်ပိုင်နန်းနန်းကြောင်းချမ်းချင်းတက်ရောက်ခဲ့ပါတယ်လှုပ်လဲလှုပ်စားခဲ့ပါတယ်နော်မှန်ခေကောင်းချင်းကအတော်လေးအဆင်ပြေတယ်လို့ပြောလို့ရပါတော့နော်ကိုယ့်အတွက်လည်းကြားခဲ့တယ်ပေါ့နော်လုပ်ငန်းကြီးတွေလည်းရတယ်နော်ခုတော့မှန်ဗဒမကောင်းလို့ဦးရာရဲ့ရွှေစည်းတွေပေါ်လာတဲ့ရက်ကအတူတော်ရှားတော့ပါတယ်ယခုတော့နာမည်ကြီးဖျားတွေမှာအဟောင်းတွေခွာပြီးအစ်စ်ပြန်စီခိုင်းတာပဲတွေ့နေရတယ်နေရာတက်လှုပ်တာအသိမရှိသလောက်ပါပဲနော်မှန်စီတက်ရင်တော့ကျွန်တော်လူသမားဘယ်ရှာမှမသိတဲ့အခြေအနေတော့ရှိနေပါတယ်နော်။မှန်ဖြူချပညာဘယ်နေရာမှာသုံးပြတာများနေဆိုရင်တော့တကူကြီးဖျားတွေမှာပဲအထင်ကြီးတွေ့ရတယ်။တကူကြီးဖျားတွေမှာတော်တော်လေးလှုပ်လာတာတွေ့ရတော့ဝမ်းသာတယ်။မန်လေးမှာလည်းကျွန်တော်မြင်လာတော့ဒီဆောင်းလန်းမှာလေဒီမှန်ဖြူချနုပညာတွေမြင်လာတွေ့ရတယ်။ဒါပေမဲ့ကျွန်တော်ကတော့မန်လေးကုံနဲ့ပေါ့လေအပြင်မှာလည်းဖြည့်စေခြင်းနဲ့မှန်ဖြူချလက်ရာကိုခန်းခန်းနာနာပြခြင်းနဲ့တကူကြီးဖျားတွေမှာကအဆုံရှိတယ်။နောက်တစ်ချက်မှန်ညမ်းစီခုနာလေးဆက်မယ်ဆိုရင်အောက်ပိုင်းတွေမှာတော်တော်တွေ့ရတယ်။ကျွန်တော်တို့ရဲ့ကိုခစ်စိုးတဲ့ကာလကလေးကပေါ်လာတဲ့ခုတတိ
ီမြဲတယ်ကြိုင်မျောဖျားတယ်ပါတို့နောက်တစ်ချက်မြတ်စွာဘုရားရဲ့သတင်းသုံးဝန်အနေရကန္နာကုတ္တရဒီမှာရောင်ကြီးတော်60ဆိုတဲ့ဇာတ်လေးလည်းရှိတယ်တော့နော်ပြိုးပြက်ပြက်လေးရှိစေခြင်းနဲ့မှန်စီတဲ့လက်ရာပြိုးပြက်ပြက်ဖြစ်တယ်ကျွန်တော်တို့မှန်စီရွှေကြကတော့နည်းနည်းကုံကြစိတ်ကြီးတာပေါ့ဗျာသူကချွေးပါလာဦးနော်အုပ်ပလင်ပေါ်မှာလို့တကယ်မှသူ့ကိုထုံနှံ့တဲ့အတွက်အချင်းနဲ့တက်ရတယ်နည်းနည်းလက်ဝင်ပုံနော်အဲ့မှာကုံကြစိတ်များတာကိုပြောပြတာနော်အဲ့မှာသူကအချင်းနဲ့တက်ပြီးမှအခုံးသိမ်မှစစ်စည်းစကင်ပြီးတော့ကျုပ်ကင်းမှန်စီရလုပ်တယ်နော်ရွှေချမယ်ဆင်တစကူရွှေပဲချချရွှေစိတ်ပဲချချကုံကြစိတ်ဒီနည်းနည်းများတယ်မှန်ညာစီရကြတော့အလွယ်ပေါ့ဗျာအင်္ဂလိပ်ထုံသေးပြီးလိုက်မြင်နဲ့ဖြော်ပြီးတော့မှန်ဖြတ်ပြီးတော့ကတ်တာဆိုတော့လွယ်ကူတယ်ဈေးသက်တာတယ်နောက်တစ်ချက်ကခစ်ကာလာတခုတခုပေါ့ဗျာဖြတ်တန်းတယ်ပေါ့နော်မှန်စီခစ်စားလာတဲ့ခါမှာတွင်တွင်ကျကျလို့ရတယ်ကျွန်တော်တို့ဆိုရင်ဟိုအိမ်တော်ကြာလာအိမ်မကက်ရဘူးကျွန်တော်မှတ်မိတာဆိုဒီနေ့ရေပေါင်းတော့60ကျွန်တော်အိမ်ကက်ချင်ကျွန်တော်ရေပေါင်း90ကျော်ပဲရှိတယ်တလာခွဲထွက်သွားလိုက်နော်အိမ်9ရက်လောက်ပြန်လာလိုက်ပြန်သွားလိုက်နော်မှန်စီလုပ်ငန်းခစ်စားတဲ့ပုံမှာခွေပေါ်မှာနောက်ကျွန်တော်တို့တငယ်ချင်းတွေအလုပ်လဲလိုက်ကူရတယ်အခြားပညာရှင်တွေတက်လို့လိုက်ပြီးတော့လောတဲ့အလုပ်သမားဘဝနဲ့လည်းဖြတ်တန်းတယ်ကိုကိုယ်တိုင်လက်ခံပြီးတော့လည်းလုပ်ခဲ့တယ်မှန်စီလုပ်ငန်းကကျွန်တော်ကကန်ကောင်းတော့ငငယ်ရွယ်ရွယ်နဲ့ပဲဆရာကောင်းနဲ့တွေ့ပြီးမျက်ရည်ကျတော့သင်ပေးတဲ့ဆရာနဲ့တွေ့ခဲ့တယ်ဒီအတွက်ကျွန်တော်ကကြွားတာမဟုတ်ပါဘူးကျွန်တော်19နှစ်သားနဲ့လုံးဆရာဖြစ်တယ်ကျွန်တော်ငွေ14ရွာရှိတဲ့စကြင်တောင်းနောက်ဘက်ကရွာကျွန်တော်အဖိုးတွေရွာပေါ့အဲ့မှာစလုပ်လက်ခံတယ်မှန်ညာစီအဲ့မှာစခဲ့နော်အဲ့တော့ကုံကြစိတ်ကလည်းသက်သာတယ်ခက်ကာလာလည်းမှန်စီခစ်စားလာတယ်ကျွန်တော်ထင်တော့အားလုံးစနေဝင်းကျွန်တော်ရှိပါတယ်ခစ်စားတဲ့အချိန်ကအဲ့မှာကျွန်တော်ထင်ခဲ့ပြောပြရမယ်ဆိုရင်ကျွန်တော်မေးတာဆိုတော့ကျွန်တော်တွေ့ကြုံနေပဲပြောချင်တာပေါ့နော်မမရတော့မှန်စီလုပ်ငန်းကြီးကျယ်တော့ကျွန်တော်တို့အင်းလေးထဲမှာအလေဘူတို့နဲ့တည်းတည်းလင်းငယ်ရွာမှာတတတန္တဖះပေါ့နော်အဲ့မှာမူလပုံကပုံညာကြီးကျွန်တော်ပြန်ဆရာဘခေါ်သွားတာအဲ့မှာလုပ်ငန်းအများဆုံးတက်ပြီးတော့ပညာအများဆုံးပြတ်ခဲ့ရတယ်အဲနောက်တစ်ခုဖြစ်ပြောချင်တာကကျွန်တော်တို့နေထွက်မှာပညာကောင်းရတယ်ဒီနေရာမှာဒီမှာတင်တာစနစ်နဲ့သွားတဲ့ခါမှာဒီနေ့လုံးစုခိုင်းနေကြတော့ပညာကောင်းထုတ်ပြတာမတွေ့ရဘူးနေဒီမှာကျွန်တော်တို့အမှန်တမ်းပြောတာမန်နီတဲ့ဈေး3000လောက်ရတယ်ရတော့လုတ်တက်တူကလည်းပညာကောင်းထုတ်သုံးလို့ရတယ်အဲ့တော့ကျွန်တော်တို့လည်းသူများလုပ်ငန်းနဲ့လိုင်းရင်နဲ့ပညာတွေရခဲ့တယ်နေဒီသွားတဲ့ခါမှာကျွန်တော်မမရဆိုရင်မုံမိမ့်မြို့သွားတယ်မုံမိမ့်ရဲ့ဟိုဘက်3မိုင်4မိုင်လောက်ဝေးတဲ့ချင်းမင်းတောင်ပေါ်မှာဒီဇိုင်းဆန်းဆန်းတစ်ခုရခဲ့တယ်အဲ့ဒီဒီဇိုင်းကိုမိပြီးထုတ်တာကျွန်တော်ချင်းမျိုးလောက်ထုတ်လို့ရတယ်အဲ့ပညာကိုကျွန်တော်အင်းလေးကငင်းငင်းရွာမှာတရတနာပြမှာပညာကျွန်တော်ပြနိုင်ခဲ့ပါတယ်ကျွန်တော်ရတာပထမဆုံးကစင်ကမမြတ်စွာဘုရားမှုဖွားပြီးတော့ကြွတဲ့ကျွန်တော်ကြာပညာပညာရောပါတော့ကျွန်တော်ဥသိလို့ရတယ်ကံကောင်းကျင်တော့ရှေ့ပထမဆုံးယရဏကရလုတ်သွားတာတန်ဖို့တွေရွှေစည်းစုပြပြန်ဆရာကြီးဥသိမ့်မောင်မဟုတ်ပေါ့ဗျာအဲ့မှာကျွန်တော်ညံ့ညံ့ထိုးတယ်ဆရာကြီးရဲ့ညံ့မှုပညာကိုပေါ့ကျွန်တော်ပုံကူးရတာပေါ့ကူးပြီးတော့ကျွန်တော်လုပ်တယ်အဲ့မှန်စီပညာကြတော့သူတို့မုံရွာနဲ့တမျိုးစီပေါ့ဗျာသူတို့ကတော့ပကြီလိုင်းအာတန်တယ်ကျွန်တော်တို့တော့မှန်ဦးမှာပုံဖော်တဲ့နေရာမှာကျွန်တော်တို့အာတာတယ်ပေါ့နော်မှန်ဦးမျိုးစုံပေါ့မှန်ဦးဒီဇိုင်းကိုပြီးရင်ဖော်ပြနေတယ်ပေါ့နော်ကျွန်တော်လုံရင်းနဲ့ကျွန်တော်ရည်ကြည့်တာဗျ29မျိုးဒီဇိုင်းကျွန်တော်ပြန်ရည်ကြည့်တယ်လုပ်ပြီးမှ29မျိုးဒီအကျိုးဆက်တွေခံစားရပါတယ်နောက်ထပ်ကျွန်တော်နှစ်မုတ်ထပ်ရတယ်ပထမတစ်မုတ်ပဲစားသေးတာအဲသူကတော့ခုကြည့်ရဆရာတော်ကပခုတ်ကူပါတယ်နောက်ဆုံးကနော်ကျွန်တော်မန္တလေးမုံရွာပခုတ်ကူရေရဲရှိတယ်ကျွန်တော်ရှေ့ဆုံးကမဟုတ်မန္တန်အောင်မြင်တော်မူကန်ထပ်ပြီးတယ်နောက်တစ်ခါတတိယကျွန်တော်အနိမိတ်မြတ်စွာဘုရားပနင်းတော်ခုနှစ်ကြည့်တဲ့ဂေါရီညောင်မင်းနဲ့အဲ့ဒါလေးကျွန်တော်ရတယ်အဲ့မှာလဲကျွန်တော်ဘာသာထုတ်တဲ့ဒီဇိုင်းမန္တလေးဆိုကြပညာထဲမှာပါတဲ့ဟာကိုကျွန်တော်ဆွတ်ထုတ်လိုက်တာဘလူးကောင်းဘက်ခင်မှာတော့အဲ့ဘလူးကောင်းပုံစံကိုခင်းတာမတွေ့ရတော့ဘူးကျွန်တော်ရှေ့ဆုံးကနည်းနည်းလေးလက်ဝင်လို့သူကခင်းရတာဘလူးကောင်းကိုကျွန်တော်မှန်ညာဒီဇိုင်းကိုထုတ်လိုက်တာကျွန်တော်ထုတ်ရတာအားရှိရကျွန်တော်နိုင်ငံအခြေသေးတို့ကကျွန်တော်နိုင်ငံခြေလေးကြိုက်ကြီးကြီးထုတ်ရရင်ကျွန်တော်တို့ကလက်ဝင်အောင်လုပ်လို့ရတယ်နီးပိစမှာကျွန်တော်အဲ့ဒါလေးတော့မျက်စိတွေခုချင်းကြီးဆွေးနေတော့မှာအဲ့မှာ3လကွဲကြတယ်အင်းလေးမှာရောတယ်မိုးစကားပြည့်ရတော့မကြင်သောကာလာပေါ့လေကျွန်တော်တို့လည်းအဲ့သင်းလေးနဲ့ဆိုတော့နော်ပျော်ပျော်ချင်ချင်ပေါ့လေနေရတာတော့ကျဉ်ကျုပ်တယ်ရေလေကောင်မှဆိုတော့ဘယ်မှထွက်လို့တော်လို့လာလို့လဲစရာမရှိဘူးအဲ့လိုအလုံးသမားကျွန်တော်တို့7ယောက်ကျွန်တော်မှစီတာက4ယောက်ပြန်ဆရာ2ယောက်ပါတယ်မှမရရလုတ်ခဲ့ရတယ်မှန်ညာပညာပေါ့လေ2မျိုးတည်းမှာလေဒီ2မျိုးကဟို60နှစ်လောက်ကျွန်တော်တို့ခေစားပြီးတော့ကျွန်တော်တို့လည်းစီးပွားရှာတဲ့ထဲမှာကောင်းကောင်းရခဲ့တယ်ပေါ့ဗျာပစံတော့ဒါတော့ကျွန်တော်တို့အဲ့လိုလေးဖြစ်ခဲ့တယ်ကျွန်တော်ရဲ့ဘဝမှာမှန်ကြည့်ကြည့်ပညာနဲ့ပြောမယ်ဆိုရင်မိုးကုံးမျိုးရဲ့ချမ်းသာကြီးဖျားမှာ96 99မှာဖျားရဲ့ပလင်တော်ခါအောင်ပိုင်းအပေါ်မှာတော့အပေါ်ပိုင်းတော်ဝက်ကတော့ဆရာ2ယောက်ဖြစ်သွားတာပန်းလဲရသူတို့တယောက်တယောက်ပညာပြသွားတာတစ်ဖက်နဲ့တစ်ဖက်တော့ပန်းသွားမှလာမတူဘူးကျွန်တော်သိတယ်ကျွန်တော်အောက်မှာတော့ကျွန်တော်တယောက်တည်းဆိုတော့တမျိုးလေးပဲကျွန်တော်ထည့်သွားတယ်ဘေးပလင်လေးရဲ့ကျွန်တော်6လကြောင်ပြောမယ်ဆိုရင်ကျွန်တော်အဲ့ခက်ကတနေ့မှ3ချက်ခွဲရတဲ့ခက်ပေါ့နော်အဲ့အချိန်ကအဲ့လိုလုပ်ခဲ့ရတယ်နော်မှန်စီပညာကတော့ဟိုခြေကောက်လိုက်တဲ့အတွက်ပညာဆောင်ရတယ်လူဆောင်တွဲတယ်လူဆောင်တွဲတဲ့ပညာဆောင်ရတယ်ကျွန်တော်လည်းကံကောင်းကျင်တော့ဒီပါများရဲ့နော်မိတ်ဆွေပေါင်းနေလဲကောင်းတဲ့အတွက်လုပ်ငန်းကြီးစင်စက်မပြတ်ရတယ်ပေါ့နော်ဒီမဲ့တင်ကျွန်တော်ရန်ကုန်မင်းလေးကာလမီအင်းစင်းရွာ6လတနေ့ကြာတယ်အဲ့လုပ်ခဲ့ရတယ်သက်19နှစ်အရွယ်မှာအလုပ်စရာဖြစ်ခဲ့ပြီးတော့နေရာဆုံးနေဆုံးကိုလိုက်လံလုပ်ကင်ခဲ့တဲ့မှန်စီရွှေချပညာရှင်ဦးကျော်စိန်ကမှန်ကျန်းစီပညာရက်နဲ့ပတ်သက်တဲ့ပညာပိုင်းဆိုင်ရာတွေကိုပြသနိုင်ဖို့လူဆုံးနေဆုံးကိုအတူလိုက်ပါလုပ်ကင်တင်ကြောင်းပြောပြသွားခဲ့တာပဲဖြစ်ပါတယ်ဒီလိုလုပ်ကင်ခြင်းအပြင်တခြားသောဒေသတွေကပညာရှင်တွေရဲ့ပညာတွေကိုလည်းလေ့လာခွင့်ဆင်ပွားခွင့်ရရှိခဲ့တဲ့အကြောင်းကိုဦးကျော်စိန်ရဲ့ပြောစကားတွေကနေသိရှိမှတ်သားခဲ့ရပါတယ်မှန်ကျန်းစီပညာရက်
်မှာအဓိကအရေးကြီးတဲ့ကုန်ကျန်းပစ္စည်းကတော့ဗရာပါတဲ့မှန်ဖြစ်ပါတယ်ရှင်။ဒါကြောင့်ဗရာမှန်ကဘလောက်ထိအရေးပါတယ်လဲဆိုတာကိုတော့မှန်စီရွှေချပညာရှင်ဦးကျော်စိန်ကအခုလိုမျိုးရှင်းပြပေးခဲ့ပါတယ်ရှင်။မညာစီတာဗရမန်ဝယ်ရတယ်ဒီဗရမန်ကတော့ဒီတစ်မျိုးပဲသုံးတာမှာနော်ဒီနာယံမှာပဲဖြစ်ပြင်မှာပဲဖြစ်သုံးတာတော့ကျွန်တော်တို့ကတော့တစ်မျိုးပဲသုံးတယ်ဘယ်ပဲသုံးသုံးအဲ့မှာတစ်ခုရှိကြတာဗရာကောင်းမကောင်းအရေးကြီးဆုံးပဲနော်အဲ့ကျွန်တော်တို့ခေတုန်းကတော့ဗရာကအပြည့်အဝပါလို့ပေါ့လေကောင်းတယ်နောက်ပိုင်းကျတော့ကျွန်တော်တို့သင်မှုတယ်ပတ်ဆိုင်အဲ့ခက်ကငွေနည်းနည်းကုန်တယ်ကျွန်တော်ဆရာသင်တာပါကျွန်တော်ကလကားရလိုက်တာပညာဗရာထင်းနေနေမှာကျွန်တော်ဆရာနဲ့ပြေးမှာဗျသူတို့ပြန်ဆရာတယောက်ကဗရာထင်းတတ်တယ်ဒါပေမဲ့သူပညာကုန်ပြေးမတော့ဘူးကျွန်တော်တို့ပညာခြံသွားတယ်ကျွန်တော်တို့ထင်းတယ်မှန်စီလို့မရဘူးအဲ့ကြည့်လို့ရတယ်ဒါအမှန်ကျွန်တော်တို့မြင်တော့ပညာခြံသွားလူယူစားတယ်ဗရာထင်းကြီးသင်ခဲ့ဘူးတယ်အဲကျွန်တော်ဆရာသားကလည်းအကုန်ခံပြီးသင်တာကျွန်တော်တော့ကလေးယူမယ်မှတ်မိတယ်ရောက်နေပြီလေကျွန်တော်လိုက်ကြည့်တယ်အဲကျွန်တော်ဆရာနဲ့ကျွန်တော်လည်းဝယ်ပြီးထင်းကြည့်ကြတာပစ္စည်းတွေဆုံးဆုံးနေပေါ့ဗျာမအောင်မြင်ဘူးမှန်ကြည့်လို့ရတဲ့အဆင့်ပဲကျွန်တော်မှတ်စီတဲ့အဆင့်နေမရဘူးသူကရင်ထွက်ရင်ပွားတာဒီဗရာရဲ့သဘောကဥပမာဗရာသုံးချက်သားကိုကျွန်တော်မှန်သုံးပေထင်းမယ်ဆိုရင်သုံးချက်သားထည့်ပြီးတော့သုံးပေထင်းနေတော့ပဲရေကိုချိန်ဆထည့်ခုတော့မဟုတ်ဘူးကျွန်တော်တို့ကဗရာတစ်ချက်ခွဲသားနှစ်ချက်သားလောက်ထည့်ပြီးရေဝက်ထည့်ပြီးမှပြန့်နေတာဒီမှန်သုံးပေပေါ်မှာလောက်မယ်ဆိုရင်ရေမှဖလားအသေးပေါ့တဖလားပေါ့ရေချိန်ရတော့ဗရာအပြည့်ထဲမှာပဲဗရာကိုကျတော့ချော့ထဲလိုက်တာအဲ့မှာသူကဗရာပါမှန်းတော့ကြည့်လို့ရတယ်လူယောက်ကတော့ထင်းတယ်ဒါပေမဲ့ခုနကထုံးငွေပြီးလာမြေငွေရိုက်တာကိုမခံနိုင်ဘူးမခံနိုင်တော့ကွက်ကုန်တာနော်ဒီဘက်ခင်မှာအဲ့ကျွန်တော်တို့ကန်ဆုံးမမောင်ကြတာအဲ့နှစ်ခုပဲဗရာညံ့တာနဲ့ချွေစေးပေါ်လာတာနဲ့အဲ့ကျွန်တော်မှန်စီပြန်တော့တာပဲနော်အဲ့ဟိုဘက်ခေတုံကဗရာကောင်းတဲ့အတွက်ကျွန်တော်တို့နိုင်ရန်ပဲစီစီပလင်ပဲစီစီအတူတူပါပဲခင်ဗျာအဲ့လာတော့နော်ခုနောက်ပိုင်းဗရာမကောင်းတဲ့အတွက်ကြောင့်မှန်ကျန်းစီပညာရက်မှာအခက်ခဲတွေများစွာဖြစ်နေကြရပြီးတော့မှန်ကျန်းစီပညာရက်ကိုအဟောင်းပြုပြင်မှုကလွဲပြီးအသစ်ပြုတ်လို့သူတွေနည်းလာတဲ့ကြောင်းသိခဲ့ရပါတယ်။အင်္ဂရိနဲ့မှန်ကျန်းစီတဲ့နေရာမှာအရင်ခေတ်တွေတုန်းကမှန်စီဆရာကြီးတွေကမှန်ကောင်းရအောင်ဗရာကိုကိုယ်တိုင်တုတ်ပြီးတော့စီကြတာဖြစ်ပါတယ်။ဒါကြောင့်ဗရာကထူတဲ့အတွက်မှန်ကလည်းနှစ်ပေါင်းများစွာတာရှည်ခံတာပဲဖြစ်ပါတယ်ရှင်။ဒီနေ့ခေတ်မှာတော့မှန်စီဆရာတွေကမှန်ကိုဗရာကိုယ်တိုင်မထိန်ကြတော့ဘဲနဲ့ဗရာခပ်ပါးပါးတုတ်ထားတဲ့အသင်သုံးမှန်တွေကိုသာအသုံးပြုလာတာကြောင့်တာရှည်မခံတော့တာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးမန်းသူကျွန်တော်မေးကြည့်ခဲ့တာကမှန်ကျန်းစီပညာရက်မှာဘလို့ဗရာမှန်အမျိုးအစားတွေကိုအသုံးပြုတယ်လဲဆိုတာပါ။ဒီအကြောင်းကိုလည်းဆရာဦးကျော်စိန်ကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်။မှန်ကကျွန်တော်တို့လုံသမားကြိုက်ကတော့ပဲတူပေါ့ဗျာပါတော့ဖျက်ရတော့ရတာလွယ်တယ်ကျွန်တော်တို့နောက်ပိုင်းမှာတော့အများဆုံးသုံးတော့ကျွန်တော်မူတုခေါ်တယ်ပဲတူကမလာတော့ဘူးမူတုကိုအသုံးများပါတယ်မတူကတော့ဘယ်သူမှမသုံးပါဘူးနော်ဒါပေမဲ့နောက်ပိုင်းမှာပသိမ်မှန်ဆက်ယုံပေါ်လာတယ်နည်းနည်းပြောပြအောင်ဗမာပြည်ကဆက်ပေါ်တဲ့အချိန်မှာကျွန်တော်တို့နည်းနည်းချုံးညင်တယ်မှန်သားမစစ်တဲ့ခါမှာမှန်ချူးနေရင်မှန်သားစစ်စိမ့်နေရင်ဖန်သားများတယ်ဖန်ရဲ့တော့ဆက်တာဘူးကျွန်တော်တို့စိန်နန်းနဲ့ခံမလင်းနေဖြစ်ရင်ဘယ်တော့မှအတိအကျမပြတ်ဘူးမှန်ကိုဖျက်ရင်အတိအကျကိုပြတ်တယ်စိန်နန်းနော်အဲ့မှာကျွန်တော်တို့တိတော့ကျွန်တော်တို့နောက်ပိုင်းဘာတွေသုံးရလဲဆိုတော့တန်းဆွဲတဲ့အချိန်မှာပေါ့ဗျာမှန်ကြီးကအလေးလွင်များတယ်ရင်းနှီးဆွဆွဲတယ်ရင်းနှီးဆွဆွဲရင်စိန်ရဲ့လမ်းကြောင်းအောက်ကိုပို့စိန်အဲ့မှာပသိမ်မှန်ပေါ်တော့နိုင်ငံခြားမှန်တွေကနည်းနည်းငုတ်သွားတယ်မဝင်တဲ့ခါကျတော့ကျွန်တော်တို့ခက်ခဲရှိတယ်ဟာမှန်နေကိုတားလေတာမချုံးတမယ်ပဲပြောမယ်ဆိုရင်အဲ့ဒါကျွန်တော်တို့အခေါ်တွေတိုးလက်တို့ပြောင်းလို့ဆိုတော့အဲ့ဒါလေးတွေကနှစ်ပေချောင်းနေပေချောင်းဖန်ချောင်းကိုလေအကွဲကိုလက်သေးဆောင်ဆိုတဲ့အံကိုဇောင်းထက်နေကြလေးနဲ့ဖြတ်တယ်ညဖြတ်ပြီးမှသူတို့ကကြီးလေးနဲ့ကြိုက်တယ်အဝိုင်းလို့ချင်းစစ်တန်းဆိုတာအရှိရှိတယ်အချောင်းလိုက်လေးကိုကျွန်တော်တို့တလမကွဲဆိုင်လေးလေစစ်တန်းအဲ့ပြောင်းလို့တော့တစားခွဲလို့တော့အဲ့လိုဆိုင်လေးတွေပေါ့နော်အဲ့လိုမန်းဝဲလို့ဆိုတာကိုစိန်မှုလို့လေချုံးရလေးတွေရှိသေးတယ်ကြောက်လေးတွေနော်အဲ့လိုလေးတွေကကြောက်စီတာပေါ့ရှိတော့ကဗရာမန်တွေကဗရာလဲကောင်းတယ်လို့တိပါးကနေလာတဲ့မှန်ရောင်စုံတွေကလည်းပုံမိုပြီးတော့ပုံဖော်အမှုစိတ်ဆောင်ရွက်နိုင်ပါတယ်မှန်လေးတွေကိုလိုသလိုအဝိုင်းလေးတောင်စနွေးမကင်းပုံလေးတွေဖြတ်ပြီးအင်္ဂရိနဲ့ကတ်တဲ့ပညာရက်တွေကမှန်နုစီရွှေချပညာရက်လောက်အမှုမစိတ်ပေမဲ့လည်းပညာသားပါတဲ့ပညာရက်တစ်ခုဖြစ်ပါတယ်လက်ရမြောင်းလာတဲ့မှန်ကျန်းစီနယံတစ်ချက်ဟာပကြီကတစ်ချက်ကဲ့သို့ပဲလှပတေသက်အောင်ဖန်တီးလှုပ်ဆောင်ရတဲ့ပညာရက်ဖြစ်ပါတယ်ဥပမာအားဖြင့်ပြောပြရရင်တော့မန္တလေးတောင်ပေါ်ကအောင်မြင်နေရမှာဆိုရင်မှန်ရောင်စုံနဲ့အကွက်စိတ်စိတ်ဖော်ထားတဲ့အင်မတန်မှလှတဲ့တောင်မြီးကွက်မန်စီရွှေချလက်ရရှိပါတယ်။ရှေးတုန်းကတော့ရွဲလုံးလေးတွေကိုလိုအပ်သလိုဖြူနီးပြဝအယောင်ထက်ခဲပိတ်ပြီးတော့အသေးစိတ်ဖြတ်တောက်ပြီးမှရောင်စုံမှန်လေးတွေဖြင့်ဖန်နီးပြုလုပ်ခဲ့ကြပါတယ်။ရှမ်းပြည်နယ်ညောင်ရွှေဘက်ကဖျားချို့မှလည်းမှန်ရောင်စုံကိုဖြတ်တောက်ပြီးတော့ဆက်ထားတဲ့ဇက်ကြီးဆယ်ပွဲလက်ရတွေကိုတွေ့မြင်နိုင်ပါတယ်ရှင်။အခုနောက်ပိုင်းမှာတော့ထိမ့်သိမ့်
ှုအားနည်းလာတာကြောင့်တချို့သောအုတ်နယံတွေမှာဒီမှန်ချန်းစီရောင်စုံဇက်တော်ကြီးလက်ရာတွေကပျက်စီးနေပြီးနယံတော်တော်များများကိုထုံးနေတုတ်ထားတာကလည်းစိတ်မကောင်းစွာနဲ့မြင်တွေ့ခဲ့ရပါတယ်ရှင်ဆက်လက်ပြီးတော့ဇေယျဦးကျော်စင်ကိုမေးကြည့်ခဲ့တာကမှန်ချန်းစီပညာရက်ကိုပုံဖော်ဆောင်ရွက်တဲ့အခါဘယ်အပိုင်းကနေစတင်ဆောင်ရွက်ရတယ်လဲဆိုတာပါဒီအကြောင်းကိုလည်းနားဆင်ပေးပါအောင်ရှင်မှန်ချန်းစီတာအပေါ်ပိုင်းကဆက်လုပ်တယ်ပေါ့နော်အောက်ကဆက်လို့ရင်ပျက်စီးလွယ်တယ်ပေါ့အောက်ကရင်စီရင်ကျွန်တော်တို့ကျင့်ရင်းစင်ရင်နဲ့ခလုတ်တက်ပြီးပဲ့တယ်ပျက်စီးပါတယ်ဟုတ်ကဲ့မယ်နော်ဒီမေကွန်လေးလည်းကျွန်တော်ဝမ်းမြောက်တယ်ခုမှမျက်စီတွေပေါ်လာလို့ဖြေချင်ပါတယ်ကျွန်တော်တို့တကယ်ပလင်းဆိုတဲ့ဇာတ်လေးတုံးတယ်နော်မေကွန်ထဲမှာကျွန်တော်တို့တော်တော်များများဖျားရည်မှာတချို့မှာနယံနောက်ကျောပြောင်းပေါ့အောက်မှာပလင်းပေါက်ထားတယ်တကယ်ရှိတဲ့ဖျားရှိတယ်မရှိတဲ့ဖျားမရှိဘူးကျွန်တော်ငကိုကလေးကမန်စီကြီးကလိုင်းရလာတာဆိုတော့တကယ်ကိုပိုင်တယ်ကျွန်တော်ဆရာရှိမှလည်းနှစ်ထပ်ပန်းသုံးထပ်ပန်းတွေကိုချင်းပြောရင်ငိုချင်သိပ်ပေါက်တယ်ကျွန်တော်တို့ကြောက်တက်ရဲ့နှစ်ထပ်ပန်းတွေဟိုးအတွင်းထဲကြောက်တက်ခဲ့ကျွန်တော်ဆရာဒါဆီးသက်တာတကယ်မှာတော့မျက်စိထဲမှာကျွန်တော်ကအလို့ရသလောက်ဖြစ်တယ်တကယ်ပုံဖန်းတာတော့အဲ့မှာကျွန်တော်တို့တကယ်မှာဗာပညာပါဆုံးလို့ကြီးကွေကျွန်တော်ဒီလိုပေးလိုက်လို့ခွေလေးလေတော်တော်များများပြန်တော့ကမှလည်းဒီပေးလိုက်အခွေကိုပြပြအောင်ဖန်းနိုင်တဲ့ပညာရှင်နဲ့တဲ့အများသောပြင်တော့ဟိုအလွယ်ပေါ့ဖြစ်တော်သွားတာပေါ့မပြပြင်ဘူးပေါ့အဲ့တော့ကျွန်တော်တို့အဲ့ဒီပညာကိုကျွမ်းကျင်ကျင်ရရရတဲ့ကမှကျွန်တော်တို့မှတ်မှတ်ရကျွန်တော်ရက်ွက်ထက်ကညီညီတဲပုံစီဒီမှာရှိတယ်ကျွန်တော်အစာဆုံးလုပ်ထားတယ်ရဖြစ်ချင်တော့တဲ့တာတော့ပြန်ဆရာတဲ့မှန်စီတော့မလုပ်တဲ့ခေါပကလည်းညင်းနေတယ်အဲ့မှာမဖြူးနဲ့မင်းနဲ့အားလူရှိတယ်ကျွန်တော်နောက်မှသူကသတိရတာခေါ်တယ်အဲ့မှာကျွန်တော်လည်းဝမ်းသာသွားတယ်ကျွန်တော်ပညာပြောက်ခွင့်ရသွားတယ်ကျွန်တော်အစာဆုံးနောက်ကျောနိုင်ရန်ပြောင်းဝင်အဲ့တကယ်ပေါ်တယ်ပေါ်ပြီးမှတကယ်မှကျွန်တော်မုတ်ပန်းဒရင်တောက်ရက်ခေါ်ဆွဲပန်းတိုင်နှလုံးတကယ်အကွက်တဲမှာကျွန်တော်တို့ဆရာကောင်းတကူးနဲ့တွေ့လို့ဒေါင်းမီကွက်ခေါ်တာပေါ့နော်ရောင်ကြီးတော်ကိုရောင်ကြီးတော်ထွက်တဲ့ပုံစံဟာလေတကယ်ကိုရောင်ကြီးတော်ထွက်လာတဲ့ပုံစံမှန်ကန်ပညာမှာပြနိုင်ခဲ့တယ်ပေါ့နော်ကျွန်တော်နှစ်ထောင်အားရတယ်ဒီဇိုင်းဝဲလူချိုင်များတယ်အဲ့ဒီဇိုင်းလေးอ่ะနော်အဲ့ဒါရှိတယ်ပရိသတ်များရှင်မှန်ချန်းစီနယံတစ်ချက်ဖြစ်လာဖို့မှန်မစီခင်မိမိပုံဖော်မဲ့ဒီဇိုင်းပုံချမ်းကိုအရင်ဆွဲပြီးတော့ဖြတ်တောက်ထားတဲ့အဝိုင်း၄ဒေါက်စနွေးမကင်းပုံမှန်လေးတွေကိုလိုအပ်သလိုထည့်သွင်းအသုံးပြုဖို့နဲ့အယောင်ရွေးချယ်မှုမှန်ကန်ခြင်းကမှန်ချန်းစီပညာရက်ကိုပုံမိုလှပစေပါတယ်ရှင်မှန်ချန်းစီပညာနဲ့ပတ်သက်ပြီးမန်းသူကျွန်တော်ထပ်ပြီးမေးကြည့်ခဲ့တာကမှန်အကွက်ဖော်ပြီးတော့ရုံလုံးရုပ်ကြတွေကိုဖန်နီးပုံဖော်တဲ့အကြောင်းမှာဒီအကြောင်းကိုလည်းမှန်စီရွှေချပညာရှင်ဦးကျော်စိန်ကအခုလိုမျိုးရှင်းပြပေးခဲ့ပါတယ်ရှင်ကျွန်တော်ကလည်းပြောချင်တဲ့စကားပါပဲမေကွန်မေးတာကျေးဇူးတင်တယ်နော်ကျွန်တော်ဒါလေးတအားပြောချင်ပါတယ်ကျွန်တော်တို့ပညာစွမ်းပြခဲ့တဲ့ဂျီနတ်ယုတ်တီနဲ့ပတ်သက်ရင်နော်ကျွန်တော်တို့ကိုယ်တိုင်လည်းစ조사ခဲ့တော့နော်ကျွန်တော်ပြည်ဆရာရောက်ဆရာယူတယ်နောက်ပိုင်းကျွန်တော်ကိုယ်တိုင်ရေးတယ်ကျွန်တော်တို့ဒီဗရာမန်ပုံမှာတစ်ခုချင်းဖြတ်ပြီးစီတာတအားကိုပညာပါတယ်အကြွပေါ့နော်ကျွန်တော်တို့ဒူလေးတစ်ဆင့်မြင့်ပြီးတော့နော်စီတယ်နောက်ပိုင်းကျတော့ဘလို့ဖြစ်တော့လဲဆိုတော့ကျွန်တော်တို့ပညာစဲချင်းချင်းပေါ့ရေးစာခိုးတဲ့ပိုင်းနဲ့ဖြစ်ချင်းဖြစ်မယ်ပကြီးကိုအပ်လိုက်တယ်မှန်ကိုကျွန်တော်တို့ပုံချမ်းယူလိုက်တယ်ပကြီးဆရာကြီးအဲ့ပုံအပြင်အကွက်ပေါ့အဲ့ပုံတိုင်းနဲ့မြင်ပြီးတော့ကျွန်တော်တို့အခြားထဲမှာတော့အဆင့်ချင်းဖြတ်တော့ပြီးတော့ပကြီးဆရာကြီးပို့လိုက်တယ်အဲ့မှာပကြီးဆရာပုံပေါ်ပြီးတော့ကျွန်တော်တို့အချက်လိုက်တွေပြလိုက်တယ်အဆက်59ဆက်ပေါ့ဗျာအဲ့ဆက်တွေနဲ့ပြလိုက်တွေကတ်လိုက်တာဒါကြောင့်ကျွန်တော်တို့မြင်တော့ကျွန်တော်တို့မှန်စီရပညာမပါတော့ဘူးပကြီးဆရာရဲ့ပညာဖြစ်သွားပြီမှန်စီပညာတော့ပါတယ်မှန်ကိုကတ်ပြီးတာပဲရှိတယ်တကယ်ပညာရဲ့ကိုလေ့လာရင်ပကြီးနဲ့သွားတာကျွန်တော်တို့ကြမဟုတ်ဘူးဗရမန်ကိုတခုချင်းကိုဖြတ်အဲ့မှာနတ်ယုတ်တယုတ်ဆိုရင်ကျွန်တော်တို့ဖြတ်တဲ့အဖြတ်ချက်ပေါင်းကျွန်တော်တော့အခုကြာချီရှိတယ်150 200လောက်ကိုရှိတယ်ဖြတ်တဲ့အဖြတ်ချက်ပေါင်းကအဲ့မှာလည်းကျွန်တော်တို့စီတဲ့နေရာတော့ထန်ကလိုင်းကြအောင်အထိုင်ကြအောင်တော်တော်လေးခက်ခဲတယ်ဒီကျွန်တော်တို့လိုချင်တဲ့ပုံစံပေါ့ကျွန်တော်ထုတ်ထားတဲ့အထိုင်ရယ်နော်အဲ့တိုင်းသူကအတဲမှာဆက်တဲ့တဲ့နေရာတမက်လောက်လွှဲရင်အောက်မှာအများကြီးကိုလွှဲသွားတာနော်နောက်တန်းသွားမယ်ရှေ့ဆိုင်သွားမယ်အဲ့လိုတွေရှိတယ်ဒါလေးကိုလည်းကျွန်တော်နိုင်နေချွတ်ချွတ်လုပ်ခဲ့ပါတယ်ကျွန်တော်မန်လေးမြို့မှာအိမ်မြအရင်ဒီဝင်းခေါင်းနာနဲ့မြန်နေဆိုင်တမောင်မှာကျွန်တော်နှစ်ရုပ်ဗရားနဲ့ပေါ်ထားတဲ့အထိတယ်နောက်ပိုင်းကျွန်တော်တို့လည်းခြေစာကိုယ်တွေထဲပါလာတဲ့ထင်တယ်နော်ပကြီးအတ္တဒီပါဒီနှော့လာတယ်ကျွန်တော်တို့လည်းနော်အဲ့လိုတွေအတ္တဒီပါလာတယ်ကျွန်တော်တို့တို့ကကျွန်တော်ခြေလက်မျက်နှာပဲချစ်ချခိုင်းတာအဲတော့ကျွန်တော်တို့ဗရားနဲ့ကိုကျွန်တော်တို့လှုပ်လုံးအောင်ဆိုချစ်ပြီးတော့နှကန်းနေရာနေဆိုရင်လေဗရားကိုတော့ကျွန်တော်ချစ်ပြီးတော့ကျွန်တော်ဆေးသွင်းတာမျက်ခုမျက်လုံးဒါပေမဲ့သူကမတက်ရဗရားကကွာခြင်းနဲ့နေကွာသွားတာဟုတ်အဲ့တော့ကျွန်တော်တို့နောက်ပိုင်းကျတော့ဘာလို့လို့ဆိုတော့အဲ့ဒီနေရာတွေကိုအမှန်အချက်လိုက်ပြီးပေါ့မျက်နှာပုံနဲ့လေနှာခေါင်းနဲ့တစ်ချက်လက်ရခြေရအဲ့သုံးခုကိုတော့ကျွန်တော်တို့ကပကြီးဆက်ကြီးအပ်လိုက်တယ်တန်တဲ့ပိုင်းကတော့ဗရားနဲ့ပတ်သက်တာတော့ကိုယ်ထိတ်စီးပုံပေါ့နော်ခေါင်းကအချွန်တက်ကစားပြီးတော့အောက်ခပုံစားအထိကျွန်တော်ရဲ့မှန်စီတဲ့ပညာနဲ့ပညာပြတော့တယ်ပေါ့နော်အဲ့တော့အရာရာပိုးပညာပါတာပေါ့ဗျာပြောမစင်တော့ရှင်ဖျားစီရီပထိုးရီရဲ့အတွင်းနယံမှာမှန်ကျန်းစီပညာနဲ့နတ်ယုတ်တွေကိုပုံဖော်ကြတဲ့အခါပကြီးပညာရဲ့လည်းအနှဲငယ်ပါဝင်ပါတယ်လိုအပ်သလိုဖြတ်တောက်ထားတဲ့မှန်တွေပေါ်မှာပြောင်းပြန်ပကြီးဆွဲပြီးပုံဖော်ဖန်တီးရတာဖြစ်ပါတယ်ရှင်မှန်ကျန်းစီပညာရဲ့မှာစကေးကအဓိကကြပါတယ်မှန်မစီခင်ကလေးကကြိုတင်တွတ်ထားရသလိုမိမိတွတ်ထားတဲ့စကေးအတိုင်းလည်းမှန်စီတဲ့အခါမှာတိကျဖို့လိုအပ်ပါတယ်ဒါကြောင့်မှန်ကျန်းစီပညာမှာပညာရှင်တဦးတည်းပဲဖန်တီးပုံဖော်ရတာလားပညာရှင်နေစုပေါင်းပြီးတော့ဆောင်ရွက်လုပ်ကံရတာလားဆိုတာကိုမေးကြည့်ရမှာတော့ဆရာဦးကျော်စိန်ကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်
အဲ့ဒီမှာတော့ကျွန်တော်တို့ကပုံထုတ်ထားတဲ့အတွက်ဘသူဘယ်နဲ့ပိုင်းမဲလှုပ်လို့အဆင်ပြေတယ်ပုံနေသွားတာဘုံတော့ तू ကလည်းလှုပ်လေဒီပုံစံထောက်အောင်ကိုလုပ်အောင်တွဲလည်းမြင်မိတာလေကျွန်တော်လှုပ်တယ်เนาะအဲ့တော့၃ဟောင်းစီစီကျွန်တော်မားလို့တယောက်အောက်ောက်စီလေဒီဒီဇိုင်းမဲ့ထွက်မှာကျွန်တော်တို့ကပြောမယ်ဆိုတော့လှုပ်เสียဦးစီးတွေမှိန်ပဲ तू ထုတ်တဲ့ပုံတိုင်းပဲစီပေးရမှာဘယ်လိုလုံသမားလာတာဒီနေ့တယောက်ကိုနေမကောင်းလို့မလာလို့နောက်တယောက်ပြောင်းလဲ तू ကဒီဒီဇိုင်းမဲ့စီရမှာအဲ့ဒါတော့ပြဿနာမရှိဘူးမြတ်เนาะထုတ်တဲ့ဒီဇိုင်းစီရလည်းအဓိကကြပါတယ်နောက်တစ်ချက်ကျွန်တော်ပြောချင်တာကျွန်တော်တို့ကပုံကတစ်ချမ်းတစ်စိတ်အစိတ်စိတ်ပေါ့เนาะချက်ဝိုင်းကြီးတစ်ခုထဲမှာဆိုကျွန်တော်တို့က24ပစ္စည်းဆိုရင်24ပုံရဲ့ဒီပုံပဲထုတ်လိုက်တိကျတယ်ကျွန်တော်တို့အဲ့ဒီတရားနဲ့ပတ်တယ်ရိုက်လိုက်ရင်အဝိုင်းပြေသွားပြီတိကျတယ်အဲ့လိုပဲအနော်အထောင်လေးဆောင်းနေမှာလဲကျွန်တော်တို့ကငါးမှုတက်မှတ်ကိုကွာလို့မရအောင်အတန်းကိုပေါ်လာတာအောက်ကလွှဲရင်လည်းပေါ်လာတာကျွန်တော်တို့ပစ္စည်းတွေကြီးအတိကျငါးမှုဆိုငါးမှုပစ္စည်းတွေကြီးထက်စီတာဆိုတော့အတိကျကိုဖွက်တယ်တင်းရင်လည်းတင်းတာထွက်လာတယ်အဲ့ဒါကျွန်တော်တို့ကချိန်ပေးရတယ်အဲ့မှာအတွေ့အကြုံတစ်ခုပြောပြမယ်ဆိုရင်အညာစီရတော့မှလို့တော့အင်ဂျင်နီယာတွေကလာပြောတယ်ဆရာတို့လည်းကျွန်တော်တို့မှတင်းဆောင်ရှိပါတယ်တဲ့အဲ့ဒီတင်းဆောင်လေးတိုင်းလိုက်စီပေးပါတယ်ကျွန်တော်တို့ချိန်နေတဲ့ချသွားတာဟုတ်ချိန်နေတဲ့သွားတာဟုတ်သူတို့ဟာတွေကငေါလောကြီးပေါ်လာတာပေါ့အဲ့မှာဒါပြီးတော့ကျွန်တော်တို့ဒီမှာတော့တင်းဆောင်ချီရဲ့အထည်ချမ်းဆိုတော့တရားဦးတဲ့ဟာသူ့အလိုက်တင်လေးပဲစီပြပါလေအဲ့လိုတွေဖြစ်တယ်ကျွန်တော်တို့နော်အဲ့ပြောပြမယ်ပညာပညာနဲ့နေရတဲ့စကားကိုရွာရေးသွားလို့ရင်လေကတဲ့တရားတော်လုတ်ပေးရတယ်ကျွန်တော်တို့သွားတာတော့မှန်ပြီပြရသွားတာဟုတ်လေကားလေးလေကခုံလေးလုတ်ပြအောင်ဆိုကျွန်တော်ဝင်လုတ်ပေးလိုက်တာပဲလေနော်ဟုတ်တယ်ပညာပညာနဲ့သွားတာပေါ့နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကျန်းစီပညာရဲ့ဟာဗြဟ္မန်နဲ့အင်္ဂလိပ်ကိုအသုံးပြုရတာဖြစ်တာကြောင့်ပညာပညာနဲ့လည်းနှီးနယ်သလိုပကြီးပညာလည်းအနှဲငယ်ပါဝင်ရပါတယ်ဆက်လက်ပြီးမှန်ကျန်းစီပညာရဲ့မှာခိုင်ခံ့လှပမှုရှိနေအောင်ဘလို့တွေကိုဆောင်ရွက်လိုက်နိုင်ရတယ်ဆိုတာတွေကိုမေးကြည့်ခဲ့ရမှာတော့ဆရာဦးကျော်စိန်ကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်စီဗီတဲ့ကမှာကျွန်တော်တို့ကမှန်စီဗီသွားရင်နော်စီဗီတော့ကျွန်တော်ချုပ်တယ်အဲဒီမှာကျတော့ကျွန်တော်တို့ကဗီလိုက်မြင်နဲ့တင်းနဲ့ပထမတော့စီတို့ကောင်းအောင်ထုံးနဲ့တင်းနဲ့ဇာတူနဲ့ဗီလိုက်မြင်ကျွန်တော်တို့စီကန်ဒီမှာလက်တဆုပ်သာသာထည့်ပြီးမှမှန်စီလိုက်တယ်ပြီးတဲ့ကမှာချုပ်တာကြတာကျခဏပြောလို့နော်ကျွန်တော်တို့ခိုင်ငံ့အောင်ကဗီလိုက်မြင်နဲ့တင်းနဲ့တင်းနေပြီးတော့နော်တပြက်စီးလေးနဲ့လေလိုက်အပေါက်တွေလိုက်တိတ်တာချုပ်လိုက်တာချုပ်ပြီးကျွန်တော်ဖိပုတ်လိုက်တာမှန်လဲကြည်လာတယ်တိတ်သွားတာအင်္ဂလိပ်ကျစ်သွားတာအမှန်ကိုကျွန်တော်တို့ခြိလိုက်တုတ်လိုက်တလို့ကိုဖြစ်သွားတာခိုင်နေခိုင်နေသေးချာပေါက်ခိုင်အဲလိုပြီးမှကျွန်တော်တို့ဘောနေကာလာတွင်းတယ်ကာလာတွင်းတာလည်းပြောပြမယ်အဲ့မှာသူကဒီရက်ပိုင်းတွင်တရက်တက်ကြိုးလို့မကောင်းဘူးဗီလက်မြေရောကျွန်တော်တို့ကနောက်ဆုံးချုပ်ကဗီလက်မြေပါတယ်ဗီလက်မြေရောတင်းသွားရင်ဆေးမဆွဲဘူးစကြဘောမဆွဲဘူးအဲ့တော့ကျွန်တော်တို့ကပြီးပြီးတော့ဖြစ်နိုင်ရင်24နာရီအဲ36နာရီတရက်တရက်ခွဲတွင်မှာဆေးမြန်မြန်သွင်းလိုက်ပါတော့နောက်ရက်မှသွင်းရင်ရတော့ရတယ်ဆွဲသိမ့်မနာဘူးကျွန်တော်တို့ချုပ်တဲ့နေရာမှာဗီလက်မြေနဲ့ချုပ်ထားတဲ့အတွက်ကခိုင်ခံ့မှုရှိပါတယ်ဆေးသွင်းတယ်ဆိုတာကျွန်တော်တို့မှန်စီပြီးရင်အောက်ကထုံးရပဲလွှမ်းမှုတာဟုတ်ထုံးရရောင်ကဖြူအောင်ပေါ်လာမှာမှန်ဗရားကလည်းဖြူအောက်ကလည်းထုံးလည်းဖြူတော့ဒီကျွန်တော်တို့ရဲ့ဒီဇိုင်းမပေါ်လင်းဘူးလေမပေါ်လင်းတဲ့ခါမှာကျွန်တော်တို့ဘိုင်နာပေါ့လေခြေထုံးကတော့ကျွန်တော်တို့ပထမဆုံးသင်တဲ့အချိန်မှာတော့ဘိုင်နာတွေမပေါ်သေးဘူးမြေဝါနဲ့ရေဖြော်ပြီးတော့လေတုတ်တာဈေးဒီတွေဆိုရင်တော့ရွှေအောင်လုပ်ပဲဝင်းဝင်းထားတာမှန်တယ်ကျိုးပြက်လက်ဒီမြေဝါနဲ့ပလင်းထိန်ပေါ့နော်အမြင်ကြီးရှိတယ်ကျွန်တော်တို့အောက်ခြေကြအခြေခံကြတော့အောက်မြေနီလေးနဲ့ကြက်လိုက်တာဒီဘက်ခက်ကြတော့ခင်းမိလာတဲ့ခါကြတော့ဘိုင်နာဆိုတဲ့ကာလာမျိုးစုံစိန်တော်ဝါတို့ပန်းနေတယ်မှာအသွင်းလို့ရလာတယ်ပူလာတော့နော်ပို့ပြီးတော့အံ့ဩစရာကောင်းတယ်ကျွန်တော်ပလင်းတုတ်တာသူကမှန်မှန်မဆွဲဘူးသူကဒီဆေးကအဲ့မှာဒီမြန်တော့မဟုတ်ဘူးဗျကျွန်တော်တို့ဗီလိုက်မြေချက်တာကအင်္ဂလိပ်ဘာမှဆွဲနာပြီးပေါ့သူကဗီလိုက်မြေဆိုတော့ဒီမာတင်တဲ့ပုံကြတော့ခွာကြတာအာသူကတော်တော်လွှဲလေဗီလိုက်မြေမပါရင်ညီဝါကြီးဆေးကြီးတုတ်လိုက်တယ်အာစီးပိုင်တာဟာကျွန်တော်တို့ချွေးပြန်နေပို့ကခက်တယ်ဗီလိုက်မြေလေးဆေးတဲ့ထက်ပြီးတော့တုတ်လိုက်ချင်ရပြန်တော့ဟိုမှာအဆွဲနာပြီးတော့မှန်ပုံမှာကြမဆွဲဘဲနဲ့ခွာခွာသူကြတာအဲအဲ့လိုလေးတွေနောက်တစ်ချက်ကောင်းတာကဘယ်လိုဖြစ်လို့လဲဒီပုတ်တဲ့အင်အားကထိရောက်တယ်မှန်ပုံကအမုံတွေကခုနပြောတဲ့အင်္ဂလိပ်ကြားလေးသွားတိတ်တာအဲ့တော့ငကုံမူလာတုတ်ထားတဲ့ဆေးလက်ခံတဲ့ကိုဒီကထပ်ပုတ်လိုက်တဲ့ဆေးတွေကလေဒီအင်္ဂလိပ်ကြားတဲ့စိတ်ဝင်သွားတော့ဆေးစီပို့ပြီးထူသွားတယ်ပို့ပြီးပေါ်လွင်နေပေါ့နှစ်ဖက်အကျိုးရှိတယ်မှန်မှလည်းဝင်လာတယ်အင်္ဂလိပ်ထဲမှာလည်းဆေးကာလာပို့ပြီးတိတ်သွားတယ်ထပ်များရှင်အယောင်တွင်းထားတဲ့မှန်ကျန်းစီပညာရက်ကိုလေ့လာခြင်းတော့ကျွန်တော်တို့မန္တလေးမြို့ကမဟာတကြတိဟဘုရားကိုတွားရောက်လေ့လာနိုင်ပါတယ်မဟာတကြတိဟဘုရားကိုတက်ရလေကားအတက်ကစောင်းနှန်းနေမှာအနီးရောင်အဝါရောင်အစင်းရောင်ရှိတဲ့မှန်စောင်းနှန်းကြီးတွေရှိပါတယ်ရှင်ဆရာဦးကျော်စိန်ကိုမန်းသူကျွန်တော်နောက်ထပ်မေးကြည့်ခဲ့တာကမှန်ကျန်းစီပညာနဲ့ပတ်သက်ပြီးထူးထူးခြားခြားဆောင်ရွက်လုပ်ကံခဲ့ရတဲ့အမတ်တရားတွေအကြောင်းပါဒီအကြောင်းကိုလည်းနားဆင်ပေးပါအောင်ရှင်ဒီမှန်ဆွေကြနဲ့တွေ့တဲ့မှန်ညာပညာနှစ်ခုပေါင်းတာပေါ့ကြိုင်မျိုးမှာရှိတယ်ကျွန်တော်ကြည့်ခဲ့တာနိအဲအောက်ပိုင်းတွေမှာရှိတယ်အဲတွေ့တာမှန်ညာနဲ့မှန်ဆွေကြနဲ့တွေ့တဲ့ဟာအဲ့ဒါဒီကျွန်တော်ဖိတ်ပြောခြင်းတယ်အဲ့ပညာကတော့ဒီဘက်ခင်မှာမရှိသလောက်ကျွန်တော်တောင်တစ်ချိန်လားပဲလုပ်ခဲ့ဘူးတယ်သူကကျတော့လက်ဝင်တယ်လက်ဝင်တာဒီလိုတောက်ကျောမှာမှန်ဆေးတုတ်ပြီးတော့ပြင်ကိုသားပေါ်မှာရှိတာပေါ့သားပေါ်မှာရှိတဲ့ခါမှာချွေလောင်ဆက်ကခုချွေဆိုင်တွေလုပ်တဲ့ဆက်ကကိုတုတ်ပြီးတော့ကတ်ဒီစစ်စီးကပြင်းတယ်ဗရားကိုအမြန်ကွက်စေတယ်ခုနထုံးနေကူပူဆိုးတယ်အဲ့ဒါကျွန်တော်တို့ချွေလောင်ဆက်ကကတ်ကတ်မှာစီရတယ်ကျွန်တော်ကြီးဖျားရဲ့ဘက်ကလွှမ်းမုံရောက်မှာကျွန်းတိုင်လုံးကြီးတွေကျွန်တော်ဆီတော့
ောင်းဘွားတက်တာမှာအဲ့စီစီသေးဦးနဲ့စီတာတစ်ချိန်အလုပ်တည့်ဘူးပါတယ်နှစ်နှစ်သက်တိုက်ပါပဲသွားတာတိုင်လုံးနဲ့အများကြီးပဲသူကနောက်ကျောမှာသူကတော်တော်ကိုစိတ်ရှိရတယ်ကျွန်တော်တို့စင်စင်ဝမ်းချက်ခေါ်တယ်ပေါ့နော်ဘိုက်ဖောင်းလေးနဲ့နော်စင်စင်ဝမ်းချက်စီတဲ့ပစ္စည်းအလိုက်ပေါ့အမျိုးအစားအလိုက်ခုနရွှေလောင်ဆက်ကိုကတ်ရတာကတ်ပြီးကော်တော့ပြီးတော့တခုချင်းကိုကတ်ရတာအဲ့လိုကတ်ပြီးမှစီရတာစီပြီးတော့ကျွန်တော်တို့အပေါ်နေအဲ့သေယိုးကျန်းနဲ့စီတာစီပြီးတော့လွတ်နေတဲ့သေယိုးကျန်းပေါ်မှာကျွန်တော်တို့ဒီကျိုးလေးတွေလိုက်ခင်းရတာလိုက်ခင်းပြီးတော့စစ်စစ်တော့ပြီးတော့ကျွန်တော်တို့ကဂျပန်ရွှေချချပြီးမှန်ပေါ်မှာတော့လက်သောင်းနဲ့ထိုးခွာလိုက်ရတာစစ်စစ်ကတော့ကုန်းတော့ပြလိုက်တာပလိန်ပြီးတော့လက်သောင်းနဲ့ထိုးခွာရတာအဲ့အဲ့မှာစကားဆက်ပြီးတော့ကျွန်တော်ပြောမယ်သတိရလာပြီမှန်ကန်တဲ့ရတယ်ထူးထူးဆန်းဆန်းလေးတခုပြောပြအောင်တီတူဆရာတော်ကြီးကတီတူဆေးုံမဖွင့်ငယ်မှာအတော့ကကြောက်တန်ချိဆေးုံချိမှာအဲ့ဒီအောက်ချိကိုရေးစိမ်မှာကျွန်တော်တို့မှန်စီထားတာပေါ့ရေးစိမ်လို့လုံးဝမရဘူးရေးနဲ့မတည့်ဘူးဒီဗရာကွက်တက်လာမှာအဲ့ဒါကိုသူကရအောင်လုပ်ခိုင်းတာပြေးတာတော့ကျွန်တော်တို့ရိုက်ရိုက်မဟုတ်ပါဘူးဆရာကြီးဦးဝင်းမောင်ဆရာကြီးဦးဝင်းမောင်နေတဲ့ဆင့်ကျွန်တော်တို့ခေါ်လို့ကျွန်တော်ရောက်သွားတော့အဲ့မှာသူကစီတော့လေကျွန်တော်တို့ခိုင်အောင်ဘူးလိုက်မိနဲ့တဲနေပဲစီရတာကျွန်တော်နေအိပ်ရတယ်မှန်ဖြစ်ချင်းဖြစ်ပေါ့နေမှန်စီတဲ့လုပ်ငန်းကိုတော့ညမိုးလင်းလို့ကျွန်တော်တို့မြန်မြန်မာလို့ဘူးလိုက်မိရဲ့တဲနေကြတော့မြန်တာလीကျွန်တော်တို့ကဒီလိုအင်္ဂလိပ်ပြန်လို့ခင်းပြီးလောက်ရတာတော့တော့ဘူးလိုက်မိနဲ့ကျွန်တော်ခဏလေးနဲ့မှာလာကျွန်တော်တို့က5မိနစ်စာဆုံး3မိနစ်စာအဲ့လိုပဲတင်လို့ရတယ်အများကြီးတင်လို့မရဘူးဒါမှမဟုတ်လေတိုးကက်ကက်ပေါ့ဗျာအဲ့မှာတော့ကျွန်တော်တို့ဘယ်လိုလုပ်တော့မှမတယ်ခုနဆက်ကူစာဗရမ်းမန်ရဲ့နောက်ကိုမှန်ကြီးတစ်မျိုးထပ်ဖြတ်ပစ္စည်းနှမျိုးဖြတ်ရတော့အထဲတစ်ခုဂျက်ပုံတစ်ခုထုတ်လိုက်ရင်ဗရမ်းမန်နဲ့တစ်ခုဖြတ်တယ်မှန်ကြီးတစ်ခုဖြတ်ဖြတ်ပြီးရင်ကွန်နဲ့ကက်ရတယ်ကက်ပြီးမှအဲ့ဒါကျွန်တော်တို့ဟိုမှာသွားစီတာအဲ့ညဦးကျွန်တော်တို့မိုးလင်းဆင်းရတာအဲ့ဒါတော့ထူးထူးဆန်းဆန်းတီတူဆေးဦးမှာကျွန်တော်တို့အခုအတော့ကကြောက်တဲ့အောက်ချိန်မှာအဲ့ကျွန်တော်နဲ့အောက်ကတော့တော့ကလေးတယောက်နဲ့ကျွန်တော်သွားလုခဲ့ဦးတယ်ဆေးဦးမဖွင့်သေးဘူးအဲ့မှာကျွန်တော်ဆေးဦးနဲ့မှာပဲအိပ်ရတယ်ဆေးဦးနဲ့မှာပဲစဖို့မှန်ညာပညာနဲ့ပတ်သက်လို့အဲ့ဒါလေးမှမရလေးပေါ့အပြင်ပညာပါကျွန်တော်တို့တက်ရတော့ကျွန်တော်တို့တော့ပြန်နေပေါင်းလို့ဆိုရင်ကျွန်တော်တို့ကိုယ်တိုင်ပဲအဲ့ဒီတက်ပညာသင်ခဲ့တဲ့ပါလာတာထုံသေးပြီးလိုက်ပြီကျွန်တော်ဆက်ကျွန်တော်တို့ကတကူးကြည့်တယ်ပြန်တော့မကုန်တဲ့အတွက်ကတော့နောက်တစ်ချိန်နှက်ထားတာပိုကောင်းတယ်ကျွန်တော်အဲ့ဒီပညာလေးကြောင်ပြပြမှန်စီတဲ့အကြောင်းကျွန်တော်အင်္ဂလိပ်ကိုထုံသေးကိုဂိုင်းရစာလို့ကြီးရတယ်ကျွန်တော်တို့ကအင်္ဂလိပ်ပုံပေါ့လေမှန်သင်ငားတယ်ထုံငားတယ်အဲ့လိုဆက်ပြီးတော့ဂျီလေးနဲ့နှက်ထားလိုက်တာပေါ့နှက်ထားပြီးကျွန်တော်နှစ်ရက်သုံးရက်သုံးလို့ရတယ်တနေ့မှကျွန်တော်ကအများကြီးမကုန်ဘူးနှစ်ရက်သုံးတယ်အဲ့လိုပဲနည်းနည်းချင်းပဲစီသွားတာပေါ့နော်အဲ့လိုပေါ့နောက်ပိုင်းတော့ညနေဒီဇိုင်းဆိုရင်တော့တနေ့နေ့နဲ့လည်းသုံးလေးငယ်တဲ့ပုံသွားတာပေါ့ကျွန်တော်တို့ပညာကမ်းနဲ့လုပ်တဲ့အားကြတော့အဲ့တော့တာမသွားဘူးပန်းနေပါတယ်စီတယ်ဆိုလို့နည်းနည်းကြာတယ်ပေါ့အခုနောက်ပိုင်းမှန်ချန်းစီပညာရက်ကိုဘာကြောင့်အသုံးမပြုကြတော့တလဲဆိုတာကိုမေးကြည့်ခဲ့ရမှာတော့မှန်စီရွှေချပညာရှင်ဦးကျော်စိန်ကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်ဒီကခုနကပြောတဲ့ထဲမှာပါပါတယ်ကျွန်တော်ဗဒါမကောင်းဘူးပေါ့ဗဒါကညံ့တော့ဥရပေါ့ဗျာဒါတွေကလူတွေကစိတ်ညစ်ပြီးတော့နော်ဟာဗဒါဆိုဥတယ်လင်းငင်းနေပဲခန္ဓာမလုပ်ဘူးဆိုတဲ့ပုံစံဖြစ်လာတာဈေးစကားတော့ကျွန်တော်တို့အတူတူပဲတနေ့ကကျွန်တော်ဂျာနှိုင်းချင်ကြည့်တာပလင်ကိုလေချိုးခင်းတာနဲ့မှန်စီတာနဲ့ဈေးနှုန်းလားတူနေတယ်ကျွန်တော်တွေ့ကြည့်တော့အဲ့ဒါခုရှိတယ်ပေါ့မှန်ညာအားနဲ့တော့ဗဒါမကောင်းရင်ရရှိမနေဘူးပေါ့ဟိုကတော့ကြိုင်းနေတာပေါ့အဲ့ဒါကွာသွားတယ်အဲ့ခက်ကဒါလက်ရကတက်တက်ပေါ့နော်အထဲကောင်းတာတက်တက်နော်နှမျိုးပေါ့နော်အထဲကောင်းနေတာဒီမူလကလေးကမှန်ဗဒါကောင်းလို့မှန်နေရဝုန်းဝင်းလေးတော့မကွက်ပဲနဲ့ဖြစ်နေတာဒီနေ့ကျွန်တော်တို့ဒါမှန်စီလက်ခံအလုပ်တက်လို့သာပြောတာအဲ့ဗရားတို့ကျွန်တော်တို့စိတ်ညစ်ရတော့ကျွန်တော်ဝင်လိုက်တဲ့ဗရားကောင်းမှမလားဆိုတော့စိတ်ကပူပင်တော့ကရှိတယ်အခုတရုတ်ကလည်းဝင်တယ်တရုတ်ဗရားတော့လုံးဝကျွန်တော်မြောက်စင်ကာပူရှိတယ်ကောင်းဆုံးတော့မြန်မာဗရားပဲကျွန်တော်ပင်ရင်တည်တယ်ဗရားထိုင်နေနေရလမ်းလေးစိမ်းမှာတန်လမ်းဘေးမှာရှိတယ်ကျွန်တော်စင်ကာပူသွားဝယ်တယ်မှန်အများဆုံးရောက်တာစင်ကာပူမှန်တယ်ရနေသူရှိသွားတယ်သူတို့လည်းပဲလုံးဆိုတော့အဲ့ဥအပ်တာအဲ့တော့ကျွန်တော်တော့ဂျားမချုံခံသူတို့ရှိမှန်ကြီးဝယ်ပြီးမှသွားရမှာလေအဲ့တော့ကျွန်တော်ဂျားချုံခံတော့သူတို့ရှိမှာပဲတခါလဲဆင်ပေးပြီးမှားလိုက်တယ်အဲ့မှာကျွန်တော်ဒေးမြန်လုံးချင်တာကိုကျွန်တော်တို့ကလုပ်ငန်းတစ်ခုလုပ်ရင်တရင်ပါနေတာကိုကိုလေးရလေးပြနေတယ်ကျွန်တော်ပန်းမှန်ဝယ်တယ်ပန်းမှန်ဈေးကြည့်တယ်သူကဗရမ်းမှန်နဲ့300ဈေးကြည့်တယ်ဗရမ်းမှန်ကျွန်တော်တို့1900ရှိမှပန်းမှန်3600ရှိတယ်ကျွန်တော်ပန်းမှန်ဘယ်လုပ်ငန်းမှန်စီတဲ့ပန်းမှန်ရအောင်လို့သုံးတာကျွန်တော်အမြတ်သေးရနေရောပုံရင်ပုံမေးသေးအထယ်မှာလှသွားလို့ပန်းမှန်လေးတွေအဝါလေးတွေအစင်းနေလေနဲ့ကျွန်တော်သူကဈေးကြည့်တယ်အဲ့ဒီနေရာမှာလဲဗရမ်းဆိုင်ကကောင်းကောင်းထိမ့်ပြီးမှကျွန်တော်တို့မှစူတောင်းနေရတာကောင်းကောင်းထိမ့်ပြီးပါစေနော်မကွက်ပါစေနဲ့မစိုးဘူးလို့ပြောမယ်ကျွန်တော်တို့ခုသုံးတာတော့ကျွန်တော်နောက်ပိုင်းတက်တာလေးရှိပါတယ်2018ကမန်နီမျိုး TV line တမိုင်60လမ်း30လမ်းတောင်းကကျွန်တော်ဟာဘူးပဲ350ဘူးဝင်ချင်းဖျားရွှေကြအောင်မှန်စီကအဟောင်းတွေခွာပြီးပြန်စီပေးကြတယ်ဗရားတွေမကွက်ဘူးခုချင်းကြီးကောင်းသေးတယ်2017ကဆိုတော့အားလုံးဘလောက်ငါးနှစ်ထက်ရောက်သွားပြီကျွန်တော်အဲ့မှာရှိတယ်ကျွန်တော်အင်တာဗျူးကိုအားလုံးကိုနော်နားထောင်ပေးတဲ့အတွက်အများကြီးကျေးဇူးတင်တယ်မေးတဲ့မန်နီအဖန်ရဲ့နော်မေးခွန်းလာမေးတဲ့အင်တာဗျူးဆရာမကိုလည်းကျွန်တော်အများကြီးကျေးဇူးတင်တယ်ကျွန်တော်မေးနေတဲ့ဟာတွေကိုမေးခွန်းထဲမှာပါလာတယ်ကျွန်တော်ဖြစ်ဖြစ်သွားတယ်နော်အဲ့ဒီတည်းလေးကျေးဇူးတင်တယ်အားလုံးကျန်းမာမှာချမ်းသာရှိပါစေကြောင်းမြန်နှုတ်ဆက်စကားပြောရင်ကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာThank you.
ပရိသတ်များရှင်မှန်ကျန်းစီပညာရဲ့နဲ့ပတ်သက်ပြီးတော့ပညာရှင်တွေရှိနေသေးပေမဲ့လည်းကုန်ကျန်းအရေးသွေးနှိမ်ပါလာမှုနဲ့အတူပညာရှင်တွေအပေါ်မှာပေးတဲ့အခကြေးငွေကအင်မတန်နှေးပါတဲ့အတွက်ကြောင့်ပညာရှင်တွေဟာပေးတဲ့ဈေးနဲ့မလုံနိုင်တော့တာပဲဖြစ်ပါတယ်ဒီလိုမလုံနိုင်တဲ့အတွက်ကြောင့်မှန်ကျန်းစီပညာကိုတကယ်လက်ရမြောက်လုပ်ကိုင်နိုင်သူတွေရဲ့အမှုပညာမြောက်ဖန်တီးထားတဲ့မှန်ကျန်းစီပညာရက်ကလည်းတဖြည်းဖြည်းမေးမိန်လာတာပဲဖြစ်ပါတယ်ရှင်မှန်ကျန်းစီပညာရက်နဲ့ဆောက်လုပ်ထားတဲ့ဖျားဈေးဒီပထိုးတွေရဲ့ဝင်ပေါက်မုံဦးတွေဈေးဒီပထိုးအတွင်းတော်တစောင်းတွေဈေးဒီပထိုးအတွင်းတော်နေရန်တွေတစောင်းပြတ်သက်တွေနဲ့ဖျားကျောင်းဆောင်တွေဓမာယုံတွေမှာဘဲချိန်ဘဲနေရာကပဲကြည့်ကြည့်ယနေ့ထက်တိုင်တစ်ဖြက်ဖြက်တလက်လက်တောက်ပနေစေဖြစ်တယ်လို့မျိုးကျွန်တော်တို့ရဲ့မှန်စီရွှေချပညာရက်ထဲကမှန်ကျန်းစီအမှုပညာကလည်းအမြဲထာဝရတစ်ဖြက်ဖြက်တလက်လက်တောက်ပနေဖို့လိုအပ်ပါတယ်ဒီလိုတောက်ပနေဖို့ဆိုတာသက်ဆိုင်ရာတောင်ဝင်ရှိသူတွေကတံမိုးထားလက်ဆင့်ကမ်းထိမ့်သိမ့်ဖို့လိုအပ်တယ်လို့အလူရှင်တွေကလည်းအခကျင်းငွေအဖိုးနေခြင်းများခြင်းထက်တကြွနဲ့ပညာရှင်တွေကိုတံမိုးထားခေါ်ယူသုံးဆွဲမှသာဖြစ်မှာပါလို့ပြောကြရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်နားဆင်သူမိဘပြည်သူအပေါင်းကလည်းမန်းသူကျွန်တော်ရဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကနေမှန်ကျန်းစီပညာရက်နဲ့ပတ်သက်တဲ့အကြောင်းကိုနားဆင်ကြရလို့ဂျင်းနဲ့နှစ်သက်ကြမယ်လို့မျှော်လင့်မိပါတယ်နောက်ထပ်လည်းမန္တလေးရဲ့အထင်ကရသမိုင်းဝင်နေရာတွေတင်းမျိုးပြောက်ွယ်လူနေပါဖြစ်နေတဲ့အမှုပညာရက်တွေနဲ့ဆက်နလရာသီပွဲလန်းသပင်ခန်းနာတွေမန္တလေးရဲ့စားစရာတွေကြာကြာထင်ရှားလူတီများတဲ့လူပုဂ္ဂိုလ်တွေရဲ့အကြောင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမနက်9:00နာရီအချိန်နဲ့မန္တလေး FM ရဲ့ Official YouTube Channel တို့မှာထုတ်လွှင့်တင်ဆက်ပေးနေတဲ့ကျွန်တော်တို့မန္တလေးစီစဉ်ကိုစောင့်မျှော်လို့အားပေးနိုင်ပါရှင်နားဆင်သူချစ်ပရိသတ်တွေအားလုံးလည်းကျမ်းမာပျော်ရွှင်အောင်မြင်သောနေ့ရက်ပေါင်းများစွာကိုရရှိပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်